္ဂလာပါရှင်။နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ဗိုင်းရပること့စ်ကူးစက်ခံရသူ80ရာခိုင်နှုန်းဟာအပျော့စားရောဂါလက္ခဏာတွေပဲပြသပြီးတော့ပျောက်ကင်းသွားကြောင်း WHO ထုတ်ပြန်တဲ့သတင်း။နိုင်ဂျာဒုက္ခသည်စခန်းမှာရိခာဝီနေတုံးတိုးဝှက်မှုကြောင့်လူ20ကျော်သေဆုံးတဲ့သတင်းစတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမအဆုံးအနေနဲ့ COVID-19 ကူးစက်ခံရသူတွေရဲ့80ရာခိုင်နှုန်းလောက်ဟာအပျော့စားရောဂါလက္ခဏာတွေပဲပြသပြီးတော့အလိုလိုပျောက်ကင်းသွားကြတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကထုတ်ပြန်လိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်မျိုးနွယ်ဝင် COVID-19 ဟာတရုတ်နိုင်ငံမှာလူပေါင်း 9,200 ကျော်စီကိုကူးစက်ရောက်ရှိခဲ့ပြီးတော့သေဆုံးသူကတော့ 1,800 ကျော်လွန်လာခဲ့ပါပြီ။တရုတ်နိုင်ငံပြင်ပမှာတော့သေဆုံးသူဦးရေက9ဦးထိရှိလာခဲ့တာပါ။ဒီဗိုင်းရပ်စ်ဟာလူအချင်းချင်းကူးစက်ပြန့်နှံ့နှုန်းကကြောက်ခမန်းလိလိမြန်ဆန်ပေမဲ့သေဆုံးနိုင်ကြီးအလားအလာကတော့အခြားကိုရိုနာဗိုင်းရပ်စ်မျိုးနွယ်ဝင်ဖြစ်တဲ့ SARS ဗိုင်းရပ်နဲ့ရှင်ရဲ့အများကြီးပိုနေလို့ WHO ရဲ့အကြီးအကဲဒေါက်တာ Tedfrog ကပြောကြားခဲ့ပါတယ်။ဗိုင်းရပ်ကူးစက်ခံရသူ80ရာခိုင်နှုန်းလောက်ဟာအပျော့စားဖျားနာမှုလက္ခဏာတွေပြသပြီးတော့ပြန်လည်ပျောက်ကင်းသွားကြောင်း14ရာခိုင်နှုန်းလောက်ကတော့ပြင်းထန်နမိုနီးယားအဆုတ်ရောင်ရောဂါမျိုးအထိသက်ရောက်ခံစားပြီးတော့သေဆုံးသူဦးရေကတော့ကူးစက်ခံရသူစုစုပေါင်းရဲ့2ရာခိုင်နှုန်းသာရှိကြောင်းဒေါက်တာ Tedfrog ကဆိုပါရယ်။ဒါအပြင်ကလေးတွေမှာဗိုင်းရပ်ကူးစက်ဒဏ်ကိုစိုးစိုးဝါးခံစားရတာမျိုးအနည်းချင်းလောက်ပဲတွေ့ရသလိုဒီအချက်ကိုအတည်ပြုနိုင်အောင်တော့ပို့ပြီးတော့ကြဲကြဲပြင်းပြင်းနဲ့သုတေသနပြုပြီးတော့လေ့လာရမှာဖြစ်ကြောင်း WHO အကြီးအကဲကမှတ်ချက်ပေးသွားပါရယ်။ဗိုင်းရပ်ကူးစက်မှုတွေဟာတရုတ်နိုင်ငံကဟူပေပြည်နယ်အပြင်ဘက်မှာစိုးရိမ်ရတဲ့အဆင့်မျိုးတော့မရှိသေးပါဘူး။ COVID-19 ဟာဟူပေပြည်နယ်ထဲမှာရှိတဲ့ဝူဟန်မြို့ကတားဆိတ်ငါးဆိတ်တန်းတစ်ခုကနေအစပြုခဲ့တာပါ။ဗိုင်းရပ်ကိုကုသကာကွယ်နိုင်တဲ့ဆေးဝါးမျိုးမရှိသေးပဲနဲ့လူသားတွေရဲ့ကိုယ်ခံစွမ်းအားနဲ့သာခြေဖြတ်တိုက်ထွက်ရတာဖြစ်ပါတယ်။တရုတ်ကျန်းမာရေးပညာရှင်တွေကတော့ဧပြီလလောက်ကြာရင်ဗိုင်းရပ်ကူးစက်မှုတွေကိုနိုင်နိုင်နေနေထိန်းချုပ်နိုင်တဲ့အဆင့်မျိုးရောက်ရှိဖို့မျှော်လင့်ထားကြောင်းပြောကြားထားပါတယ်။ဆလာပြီးတော့နိုင်ဂျာဒုက္ခသည်စခန်းမှာရိခာဝီနေတုံးတိုးဝှက်မှုတွေကြောင့်လူ20ကျော်သေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ဂျာနိုင်ငံကဒုက္ခသည်စခန်းတစ်ခုမှာရိခာဝီနေတုံးလူအချင်းချင်းတိုးဝှက်မိတက်နေမိကြလို့လူပေါင်း20ကျော်အသက်ဆုံးရှုံးခဲ့ပါတယ်။နိုင်ဂျာတောင်ပိုင်းကနေဇက်မြို့တစ်ခုဖြစ်တဲ့ဒီဖာမှာအင်းဒီချင်းနိုင်ဂျီးရီးယားကနေထွက်ပြေးလာသူတွေကိုလက်ခံထားတဲ့ဒုက္ခသည်စခန်းတစ်ခုရှိပါတယ်။နိုင်ဂျီးရီးယားမှာဘိုကိုဟာရမ်စစ်သွေးကြွတွေတောင်းကျမ်းမှုကြောင့်နေရက်စွန်ခွာထွက်ပြေးရသူက13,000လောက်ထိများပြားခဲ့တာပါ။ဘိုကိုဟာရမ်ရဲ့အဓိကခြေစိုက်လှုပ်ရှားနေတဲ့ဘွန်နိုပြည်နယ်ရဲ့အုပ်ချုပ်ရေးမှုကနိုင်ဂျာဒုက္ခသည်စခန်းကို February 18ရက်မှာတွားရောက်ပြီးတော့စားနပ်ရိက္ခာနဲ့ငွေကြေးတွေကူညီလှူဒန်းစေခဲ့ပါတယ်။အဲ့ဒီအလူပစ္စည်းတွေကိုရရှိဖို့အတွက်ဒုက္ခသည်တွေကတန်းစီနေကြရင်းနဲ့စုယုံတိုးဝေရာကအချင်းချင်းတက်နေမိပြီးတော့ကလေးတွေနဲ့အမျိုးသမီးအများစုအပါအဝင်20ကျော်တည်ဆုံပြီးတော့10ဦးထက်မနည်းတရားတွေရရှိခဲ့ပါတယ်။နိုင်ဂျာရဲ့တပ်ဖွဲ့ကတော့ဒီပြစ်စင်နဲ့ပတ်သက်လို့စုံစမ်းစစ်ဆေးသွားမယ်လို့ပြောပါတယ်။ပြီးတော့ဒုက္ခသည်စခန်းကြီးရဲ့လုံခြုံရေးစံနှုန်းတွေနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့စမ်းစစ်ပေးဖို့ဝေဖန်ထောက်ပြတာမျိုးတွေလည်းထွက်ပေါ်နေပါတယ်။ဘိုကိုဟာရမ်အကြမ်းဖက်စစ်သွေးချွာအုပ်စုဟာ2009ခုနှစ်ကစလို့နိုင်ဂျီးရီးယားမှာလက်နက်ကိုင်တောင်းကျမ်းလာပြီးတော့အစိုးရကိုတပုံထဆန့်ကျင်နေကြတာလည်းဖြစ်ပါတယ်။နောက်ဆုံးရနိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။